ဒီနေ့မှာတော့လူသားတွေရှိတဲ့ကမ္ဘာမြေကိုဒေသနိုင်ဖို့ရောက်ရှိလာခဲ့တဲ့ဂျိုသားတွေကလူသားတွေရဲ့ဂျားထဲမှာရှိနေတဲ့အယူအဆဆွဲလန်းတွေတဲ့ဘာသာရေးအလွဲသုံးချမှုတွေကိုပုတ်ကွက်ကူကွင်းမြင်တာအောင်ထုတ်ဖော်ပြသသွားခဲ့တဲ့လင်နာကြီးအာမီခန်ရဲ့ဟောင်းပေပဲကောင်းနေစေစကားကောင်းလေးတစ်ခါကိုရီကပ်ပြုလုပ်ပြီးတော့မှဖြစ်ပါတယ်။ဂျေပြောလာတဲ့စစ်ကြောင်လာကြီးထဲမှာဂျယ်ရီဘလောက်တော့ညပြနေပလဲဆိုတာဘသူကမှအတိအကျမသိနိုင်ပါဘူး။ကျွန်တော်တို့ရဲ့ glassy ထဲမှာရှိနေတဲ့ cherry ကိုပဲတလုံးချင်းလိုက်ရင်ပဲဆိုရင်တော့နှစ်ပေါင်း6000လောက်ကြာမြင့်မှာဖြစ်တယ်လို့ဒီလို glassy ပေါင်းဟာလည်းဂတိကတာမကတရှိနေခဲ့တာပါဒီတော့ကျေပြောလာတဲ့ဟင်းလင်းပြည်ကြီးထဲမှာကျွန်တော်တို့ကဘာမြေလိုမျိုးပတ်ရှိတွေနေတိုင်းနဲ့တခြားချိုရီရောမရှိနိုင်ဘူးလားဆိုတဲ့မိခွန်းနဲ့အတူဇလန်းကစတင်လာခဲ့ပါတယ်အိန္ဒိယနိုင်ငံရဲ့ရာချက်စတန်ပြည်နယ်ကချုပ်သွေးလာတဲ့သေကနာယဘင်းကြီးဘုတ်ကိုအာကာသရင်စင်းကဆင်းသက်လာခဲ့ပါတယ်အဲ့ဒီရေပေါ်ကနေထူးဆန်းတဲ့ဂျိုသားတယောက်ကဆင်းလာခဲ့ပြီးသူ့ရဲ့ခန္ဓာကိုယ်မှာတော့ဘာဝစ်စားမှပါမလာခဲ့ပါဘူးဂျိုသားရဲ့လဲပင်မှာတော့စိတ်ဆူပြီးတောက်ပနေတဲ့ကြောက်တုံးလေးတစ်ခုကိုဆွဲထားခဲ့ကအဲ့ဒါကတော့သူကိုအာကာသတွေကနေလာချုံမဲ့ရင်ကိုပြက်ခိုးပြီးနိုင်တဲ့ဘဝရင်းခလုတ်တဲ့ဖြစ်ပါတယ်ဂျိုသားဟာကဘာမြေကိုလေ့လာဖို့ရောက်ရှိလာခဲ့တာဖြစ်ပေမဲ့သူရောက်ချင်းမှပဲခက်ဆုံးမှုနဲ့တွေ့ကြုံခဲ့ရပါတော့တဲကနာရထဲမှာတယောက်တည်းလမ်းလျှောက်နေခဲ့ရင်အဝေးကနေရေဒီယိုတန်တစ်ခုကိုကြားလိုက်ရတဲ့အတွက်ဂျိုသားကအဲ့နေရာကိုဆက်စုဖို့တွားကြည့်ခဲ့ပါတယ်အဲ့မှာတော့အသက်ကြီးကြီးလူတယောက်ကယထာတန်လန်းရဲ့ဘေးမှာလမ်းလျှောက်နေခဲ့တာကိုတွေ့လိုက်ရပါတယ်ဂျိုသားကဝစ်စားမပါပဲအဖီးလူဟာတွားရောက်နှုတ်ဆက်ခဲ့တဲ့အခါမှာတော့အဲ့ဒီလူကြီးကလည်းထိတ်လန့်သွားခဲ့ပါတယ်ဒါပေမဲ့ဂျိုသားရဲ့လဲပင်ကတောက်ပနေတဲ့ကြောက်စိမ်းရောင်ဝေးထင်းခလုတ်လေးကိုတွေ့မြင်သွားခဲ့တဲ့အခါမှာတော့အဲ့လူကြီးကဂျိုသားစီကနေလူယူပြီးဖပီးသွားခဲ့ပါတော့ဂျိုသားလည်းသူရဲ့ရေးချီလာတဲ့ဝေးထင်းခလုတ်ကိုရဖို့အတွက်ယထာနောက်ကိုအသေးအသေးလိုက်ခဲ့ပေမဲ့လူကြီးရဲ့ရေဒီယိုဟောင်းကိုသာလက်ထဲမှာဆွဲမိလိုက်ပြီးယထာပေါ်ပါသွားခဲ့တဲ့လူကြီးကိုတော့ပမီလိုက်ပဲကြံရစ်ခဲ့ရပါတယ်စကားလည်းမပြောတဲ့လူတွေရဲ့ရေးချီမှုကိုလည်းနားမလည်တဲ့ဂျိုသားဟာဒီကဘာမြေကြီးပေါ်မှာအထီးကျန်စွာနဲ့ဒုက္ခရောက်နေခဲ့ရပါတယ်တစ်ချိန်တည်းမှာပဲကီလိုမီတာ9000ကျော်ဝေးကွာတဲ့ဘယ်လ်ဂျီယံနိုင်ငံဘရူချက်မြို့လေးမှာတော့ဂျပူလို့ခေါ်တဲ့အိန္ဒိယသူတွေတယောက်ဟာကျုံးတက်ရင်နေထိုင်ရရှိပါတယ်။သူမဟာပြောနေတတ်တဲ့မင်းကလေးတယောက်ဖြစ်ပြီးဒီနေ့မှာတော့သူမရန်ကိုချွတ်မြတ်လို့တဲ့အမီတာဘာကျန်ရဲ့တပြားရွတ်ဆိုပွဲကိုတွားဖို့အတွက်ဟစ်စင်နေခဲ့ပါတယ်။ဒါပေမဲ့ပွဲကလက်မှတ်တွေကုန်သွားပြီဖြစ်တဲ့အတွက်သူကလည်းစိတ်ညစ်နေတော့မှပဲဆာဖရက်လို့ခေါ်တဲ့လူငယ်လေးတယောက်နဲ့တွေ့ဆုံခဲ့ပါတယ်ဆာဖရက်ဟာလည်းလက်မှတ်ဝဲဖို့ထူးဆန်းနေသူတယောက်ဖြစ်လို့နေခဲ့တာပါသူတို့နေရာဟာ